မင်္ဂလာပါဒီနေ့သတ္တမာရန်သင်္ခေါယူပဝေဒကချက်ပြ7ကသင်ခန်းစာအမှတ်လေး lesson 4ကိုတော့မှာဖြစ်ပါတယ်ဒီ lesson 4မှာ examples and exercises for coulomb's law coulomb laws နဲ့ပတ်သက်တဲ့သင်ရိုးစာအုပ်မှာပါတဲ့နမူနာနဲ့ exercise ပုံစံများကိုတွေ့တော့မှာဖြစ်ပါတယ်အခု lesson 4အပိုင်းမှာကတော့ပုံစံနံပါတ်9ဖြစ်တဲ့ directions of electric force ပုံစံများတွေ့ရမှာElectric force ရဲ့ direction ကိုထည့်သွင်းတွက်ချက်တဲ့ပုံစံအမျိုးအစားပြီးရင်ပုံစံနံပါတ် 10 type 7 resultant electric force အကျိုးပြု electric force ကိုတွက်တဲ့ပုံစံများကိုတွက်ချက်သွားမှာဖြစ်ပါတယ်အခုပထမအဦးဆုံး type 7ပုံစံနံပါတ်9မှာ electric force ရဲ့ direction ကိုစဉ်းစားတဲ့အပိုင်း considering the direction ကိုသွားမှာဖြစ်ပါတယ်အဲ့တော့ electric force ရဲ့ direction ကိုသိဖို့အတွက်ပုစာတွေမှာ electric force ကို direction နဲ့ magnitude နှစ်မျိုးစလုံးတွက်ခိုင်းသောပုစာများလည်းရှိပါတယ်။အဲ့တော့ဒီ direction နဲ့ magnitude of electric force ကိုဘယ်လိုတွက်မလဲဆိုရင် how can you get the directions of an electric force electric force ရဲ့ direction ကိုဘယ်လိုရနိုင်တယ်လဲဆိုရင်သူ direction ကိုသိဖို့အတွက်အခုဖော်ပြတဲ့အချက်၃ချက်ကိုဆောင်ရွက်ရင်ရမှာဖြစ်ပါတယ်။နံပါတ်1ကတော့ draw figure to get the directions of electric force သူက direction ကိုသိဖို့အတွက်ပုစာမှာပေးထားတဲ့ပေးထားခြင်းများကနေ figure ပုံချမ်းလေးတစ်ခုဆွဲဖို့လိုပါတယ်အဲ့ဒါပြီးရင်နံပါတ်2ကတော့ use the pet like charges repels and unlike charges attract nature of electric force ဖြစ်တဲ့မျိုးတူတဲ့လျှက်စစ်များတွန်းကန်ပြီးတော့မျိုးမတူတဲ့လျှက်စစ်များဆွဲငင်နေဆိုတဲ့အချက်ကိုအသုံးပြုပြီးတော့ direction ကိုစဉ်းစားမှာဖြစ်ပါတယ်။အဲ့ဒါပြီး number 3က express directions of electric force as you see in figure ပုံမှာမြင်ရတဲ့ direction အတိုင်းပဲ electric force ရဲ့ direction ကိုဖော်ပြပေးရန်ဖြစ်ပါတယ်။ magnitude ကိုလိုချင်နေဆိုရင်တော့ how can you get the magnitude of an electric force magnitude ကိုလိုချင်နေဆိုရင် use coulomb law formula coulomb law formula ကိုအသုံးပြုတွေ့ပါBeing u k is equal to 1 by 4 pi epsilon naught is equal to 9 into 10 to the power 9 newton meter square per coulomb square for standard medium vacuum ပုစာမှာဂျာဂန်နဲ့ပတ်သက်လို့တစုံတရာပြောထားခြင်းဖေးထားခြင်းမရှိခဲ့ပါကဂျာဂန်တွေကိုစံဂျာဂန်နဲ့လေဟာနဲ့ဖြစ်ယူဆ၍ k is equal to 1 by 4 pi epsilon naught that is equal to 9 into 10 to the power 9newton meter square per coulomb square ကိုအသုံးပြုပြီးတွက်ချက်ပါနံပါတ်3အချက်ကတော့ don't include the sign positive or negative of charge ဒီ coulomb law formula ကိုအသုံးပြီးတော့ electric force ကိုတွက်တဲ့အခါမှာ charge ဒီမှာပေးထားတဲ့အပေါင်းအနှုတ်ဆိုတဲ့လက္ခဏာများကိုထည့်သွင်းတွက်ချက်ခြင်းမပြုရပါဘူးဒီချက်တွေကိုလိုက်နာပြီးတော့ electric force ရဲ့ magnitude နဲ့ direction တွေကိုတွက်တော့မှာဖြစ်ပါတယ်အခုဒီtype 7 considering the direction ကိုစဉ်းစားတဲ့ပုံစံမှာတပုတ်သေးပဲရှိပါတယ် textbook ကသူ့အတွက်ပေးထားတဲ့ပုံစံကတော့ exercise number 8ပဲဖြစ်ပါတယ်ဒီ exercise number 8ကိုအခုတွက်ပြမှာဖြစ်ပါတယ် exercise number 8က a small sphere carrying charge of +2 into 10 to the power minus 4 coulomb is 0.1 meter from another small sphere carrying a charge ofminus 5 into 10 power minus 4 coulomb လို့ပြောထားပါတယ်လျှက်စစ်ပမာဏ +2 into 10 power minus 4 coulomb ရှိတဲ့စက်လုံးငယ်လေးတစ်ခုဟာတခြားလျှက်စစ် minus 5 into 10 power minus 4 coulomb ရှိတဲ့အခြားစက်လုံးငယ်လေးတစ်ခုမှ 0.1 meter အကွာမှာရှိပါတယ် find the magnitude and the directions of the force exerted byminus 5 into 10 to the power minus 4 coulomb charge on the +2 into 10 to the power minus 4 coulomb charge fine ရှားမှာဖြစ်ပါတယ် magnitude and direction ပမာဏကိုလာရဘက်ကိုရှားမှာဖြစ်ပါတယ်ဘယ်သူရဲ့ပမာဏနဲ့လာရဘက်လဲဆိုလို့ရှိရင် minus 5 into 10 power minus 4 coulomb charge ကလေးက +2 into 10 to the power minus 4 coulomb ရှိတဲ့ charge အပေါ်ကိုတက်ရောက်နေတဲ့force ကိုရှာရမှာဖြစ်ပါတယ်ဒီ force ဒီ electricity ကြားထဲမှာဖြစ်ပေါ်နေတဲ့ force တစ်တည်းအတွက်ကြောင့်သူစီ electric force ပဲဖြစ်ပါတယ်ဒီ electric force ရဲ့ magnitude နဲ့ direction ကိုရှာရမှာပါသူတို့ကိုရှာဖို့အတွက်
အခုပေးထားခြင်းများကိုအရင်ကြည့်ပါမယ်အဲ့တော့ဒီအရင်ဆုံးတွေ့ရတဲ့လျှက်စစ်က Q1 မှာဒါကြောင့်မလို့ Q1 is equal to plus 2 into 10 to the power minus 4ကူလောင်းလို့ရေးပါမယ်အဲ့ဒါပြီးတော့ဒီ 0.1 မီတာဆိုတာလျှက်စစ်နှစ်ခုကြားမှာရှိတဲ့အကွာအဝေးဖြစ်တဲ့အတွက် R is equal to 0.1 မီတာဖြစ်ပါတယ်ဒါဒုတိယမြောက်တွေ့တဲ့လျှက်စစ်ဖြစ်လို့သူ့ကိုတော့ Q2 is equal to minus 5 into 10 to the power minus 4ကူလောင်းလို့ပေးပါမယ်အဲ့ဒါပြီးရင်ဒီပုံစံမှာ electric force ရဲ့ပမာဏရော direction ရောရှားမှာဖြစ်တဲ့အတွက်ကြောင့်စောစောကပြောခဲ့သလိုပါပဲသူ့ရဲ့ပမာဏကိုရှားမယ်ဆိုလို့ရှိရင်အဲ့တော့ကူလောင်း law ကိုသုံးရမှာပါကူလောင်း law ကိုသုံးတွေ့မယ်ဆိုရင် K တန်ဖိုးစီပုံစံမှာဂျာဂန်နဲ့ပတ်သက်လို့တစုံတရာပေါ်ပြထားခြင်းမရှိတော့ကြောင့် standard median စံပြူဂျာဂန်နဲ့လေဟာနဲ့ဖြစ်ယူဆပြီးတော့ k တန်ဖိုးစီ 1.4 pi epsilon naught that is equal to 9 into 10 to the power 9 newton meter square per coulomb square ကိုသုံးပြီးတွေ့ရမှာဖြစ်ပါတယ်အခုအရင်ဆုံးသူ့ရဲ့ပမာဏကိုရှာဖို့အတွက် coulomb loss ကိုသုံးပါမယ်ဒါကြောင့်မို့လို့ by coulomb's law f is equal to k q1 q2 by r square ဒီ formula ကိုရေးပါမယ်ပြီးရင်ယခုရေးပြီးတဲ့ formula ထဲမှာပေးထားချက်မှာပါဝင်တဲ့တန်ဖိုးများကိုအစားသွင်းပါမယ်အခုလိုအစားသွင်းတဲ့အခါမှာရှေ့မှာပြောခဲ့သလိုပါပဲ charge တွေရဲ့ positive negative အပေါင်းအနှုတ်တန်ဖိုးများကိုထည့်သွင်းအစားသွင်းပြီးတော့တွက်ချက်ချင်းမပြုတ်ရပါဘူးဒါကြောင့်မို့လို့ f is equal tok နေရာမှာ9 into 10 to the power 9မှာ q1 q2 ရဲ့နေရာမှာတော့လက္ခဏာများမထည့်ပဲ2 into 10 to the power minus 4 into 2 into 10 to the power minus 5စသဖြင့်ပါမယ် r square ရဲ့နေရာမှာတော့ 0.1 square ပါဒီကိန်းနန်းတန်ဖိုးများကိုရှင်းလိုက်လို့ရှိရင် f တန်ဖိုးစီ9 into 10 to the power 4 newton ဆိုတဲ့ magnitude electric force ရဲ့ပမာဏကိုရရှိလာမှာဖြစ်ပါတယ်ဒီပမာဏကိုရရှိအောင် coulomb loss formula ကိုသုံးတတာဖြစ်ပါတယ်ပုံစံကနောက်တစ်ခုမေးတာလေးကတော့ direction ကိုမေးတာဖြစ်ပါတယ် direction ကိုသိရင်ဘယ်လိုလုပ်မလဲဆိုရင်စောစောကပြောခဲ့တဲ့အချက်သုံးချက်အတိုင်းမှာအရင်ဆုံးကတော့ပုံဆွဲရမှာဖြစ်ပါတယ်အဲ့ဒီပုံကိုဘယ်လိုဆွဲမလဲဆိုပုံကပေးထားခြင်းမှာပေါ်ပြတဲ့အတိုင်းဆွဲရမှာဖြစ်ပါတယ်ပေးထားခြင်းမှာလျှက်စစ်နှစ်ခုရှိပါတယ်ဒါကြောင့်မို့လို့သူ့အတွက်ပုံဆွဲဖို့အတွက်ဒီလျှက်စစ်နှစ်ခုကနေပြီးတော့ပထမလျှက်စစ် Q1 နဲ့ဒုတိယလျှက်စစ် Q2 တို့ကိုဆွဲလိုက်ပါမယ်။သူကြားထဲမှာရှိတဲ့အကွာအဝေးစီ R ဖြစ်ပါတယ်။အဲ့ဒီအချိန်မှာဒီပုံကိုဆွဲပြီးတဲ့အခါမှာပေးထားချက်ကိုကြည့်ပါ။ Q1 စီ positive value ဖြစ်ပြီး Q2 စီ negative value ပါ။အဲ့တော့ဒီမှာဒီလျှက်စစ်နှစ်ခုကတစ်ခုကိုတစ်ခု unlike charges ဖြစ်နေတဲ့အတွက်ကြောင့်သူတို့စီတစ်ခုကိုတစ်ခုဆွဲငင်နေကြမှာဖြစ်ပါတယ်။ပုံစံမှာမေးတာကFind the magnitude and direction of force exerted by minus 5 into 10 power minus 4 coulomb charge on the plus 2 into 10 to the power minus 4 coulomb charge. ပြောထားပါသူဟာအနှုတ်လျက်စစ်ကနေပြီးတော့အပေါင်းလျက်စစ်ပေါ်ကိုတက်ရောက်တဲ့ force ကိုရှာရမှာပါ။အဲ့ပိဋ္ဌာကျက်မှာကြည့်အနှုတ်လျက်စစ်က Q2 ဖြစ်၍အပေါင်းလျက်စစ်က Q1 ဖြစ်ပါတယ်။ဒါကြောင့်မလို့ Q2 စီQ1 ပေါ်သို့တက်ရောက်သော force F21 ကိုရှာရမှာပါ221ရှာရမှာဖြစ်ပါတယ်ဒါကြောင့်မို့လို့စဉ်းစားရမှာသည် Q2 ကတက်ရောက်တဲ့အခါမှာ Q1 လေးဘယ်ဘက်ကိုသွားမလဲဆိုတာစဉ်းစားရမှာဖြစ်ပါတယ် Q2 က Q1 လေးကို unlike charges ဖြစ်လို့ attract ဆွဲမှာဖြစ်ပါတယ်အဲ့လိုဆဲရတဲ့2မှာ1ဆိုတက်ရောက်သော force F21 သည်အခုပုံမှာမြင်ရတဲ့အတိုင်း Q2 ဘက်ကိုပေါ်ပြလာမှာဖြစ်ပါတယ်ဒါကြောင့်မို့လို့သူရဲ့ direction ကိုပုံကြည့်ရေးမယ်ဆိုရင်ဒီ force ဒီ towards q2 တနည်းပြောရင် towards minus 5 into 10 to the power minus 4 coulomb charge လို့ဖော်ပြရုံပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီပုံစံမှာအဖြေအနေနဲ့ the magnitude of electric force is 9 into 10 to the power 4 newton ဖြစ်ပါတယ်။အဲ့ဒါပြီး the direction of electric force is towards q2 အဲ့ဒီ electric force ရဲ့ direction ကကျူတူဘက်ကိုပြပါတယ်ကင်းကနန်းနဲ့ပေါ်ပြမယ်ဆိုရင်တော့ minus 5 into 10 power minus 4 coulomb charge လို့လည်းရေးလို့ရပါတယ်ဒီမှာကျူတူလို့ပေါ်ပြလို့ရပါတယ်ဘာဖြစ်လို့လဲဆိုရင်ပေးချချက်မှာကျူတူဟာ minus 5 into 10 power minus 4 coulomb လို့ပေးချချက်မှာပေါ်ပြပြီးသားဖြစ်တဲ့အတွက်ကြောင့်လည်းဖြစ်ပါတယ်အခုဒါဆိုလို့ရှိရင်
coulomb loss ko a thong pyu pi lo electric force ye pamana sha pi lo chat pi lo direction sha de pausa ko twet chat pi phit par de a lo direction sha de niya ma a kaung song ga lo direction ko mman mman kan kan phaw pya nai bu poun jan le swae bu lo ba de a khu set let pi lo naw that poun san de myo phit de type a phit de resident electric force ko twet ma phit par a lo resident electric force so yin sin sa ya ma ga resident so da ga a chou phit ko byaw da ba resident force ကိုရှာမယ်ဆိုရင်အကျိုးပြ force လို့ပြောတဲ့အတွက်ကြောင့် force ဒီတစ်ခုတည်းမရှိပါဘူးအနည်းဆုံးနှစ်ခုတော့ရှိရမှာဖြစ်ပါတယ်အခု coulomb law ပုံစံမှာ resident force ကိုရှာတယ်ဆိုရင်သူက electric force နှစ်ခုရှိရမှာဖြစ်ပါတယ် electric force နှစ်ခုဖြစ်ပေါ်ဖို့အတွက်တစ်စစ်တစ်ခုပေါ်မှာ electric force နှစ်ခုဖြစ်ပေါ်ဖို့အတွက်တက်ရောက်နေတဲ့ force ဒီနှစ်ခုဖြစ်ရမှာဖြစ်တဲ့အတွက်ကြောင့်နောက်ထပ် charge နှစ်ခုရှိရမှာဖြစ်ပါတယ်ဒါကြောင့်မလို့ resident electric force ကိုတွေ့တဲ့အခါမှာ force နှစ်ခုတွေ့ရမှာဖြစ်တဲ့အတွက်ကြောင့်ရှေ့မှာတွေ့ခဲ့တဲ့ပုံစံလေးထက်ပုံစံဟာနှစ်ဆအနည်းဆုံးပိုပြီးတော့ရှည်လျားမှာဖြစ်ပါတယ် force နှစ်ခုကိုရပြီးတဲ့နောက်မှာသူတို့ကို resident ကိုရှာရင်လည်းဆိုရင် better ပုံစံနဲ့ပေါင်းရမှာဖြစ်ပါတယ် better ပုံစံနဲ့ပေါင်းမယ်ဆိုရင်ဒီတန်မိုးတွေကိုပေါင်းတဲ့အခါမှာသူတို့ရဲ့ direction ကိုသိမှဖြစ်မှာပါ direction သိတဲ့အခါမှာ direction တူရင်ပမာဏများကိုပေါင်းပေးရမှာဖြစ်၍ direction သည် opposite ဆန့်ကျင်ဘက်ဖြစ်ခဲ့လို့ရှိရင်ပမာဏများတဲ့ထဲကနည်းတာကိုနှုတ်ပြီးတော့ resultant ကိုရှာမှာဖြစ်ပါဒါကြောင့်မို့လို့ဒီ resultant electric force တွေ့တဲ့ပုံစံတွေမှာ force ဒီနှစ်ခုရှာရမယ်ပြီးရင်သူတို့ရဲ့ direction တွေကိုလည်းသိနေရမယ် direction က same direction ဆိုရင်ပေါင်းပေးပြီးတော့opposite direction ဆိုရင်များတဲ့ထဲကနဲတာကိုနှုတ်တဲ့ခြားနာမှုတန်မှုကိုရှာမှာဖြစ်ပါတယ်ဒါကြောင့်ဒီပု္ပ္ပာများသည်ရှေ့မှာတွက်ခဲ့သောပု္ပ္ပာနဲ့တိုင်းစာလီရှည်လျားသောပု္ပ္ပာများဖြစ်ပါတယ်ဒီလိုရှည်လျားတဲ့ပု္ပ္ပာတွေကိုတွက်တဲ့အခါမှာသူ့ကိုမမမယွင်းတွက်နိုင်အောင်အဆင့်တွေကိုခွဲခြားပြီးတော့လမ်းညွန်ရေးဆွဲပြီးတွက်တာပိုကောင်းပါတယ်အခုဒီပု္ပ္ပာတွေအတွက်ဆရာတို့ကတော့အဆင့်၄ဆင့်ခွဲတွက်ဖို့အကြံပြုခြင်းပါတယ် step 1ပထမအဆင့်အနေနဲ့ဒီပု္ပ္ပာတွေမှာ resident electric force ကိုရှာခိုင်းတဲ့ပု္ပ္ပာတွေမှာပု္ပ္ပာတိုင်းပု္ပ္ပာတိုင်းမှာသူကဖေးထားခြင်း၅ခုရှိပါတယ်ဒါကြောင့်ဖေးထားခြင်း၅ခုကို step 1အနေနဲ့အရင်ဆုံးတွေးအောင်ရှာပြီးရေးရမှာဖြစ်ပါတယ်သူတို့ကတော့ q1 q2 q နဲ့ r1 r2 လို့ဖြစ်ပါလိမ့်မယ်ဒီနေရာမှာ resident electric force ရှာရမယ့် charge ဒီ q ဖြစ်ပါတယ်Q1 Q2 စီထိုး Q ဘောသို့ force တက်ရောက်စီတဲ့ charge များဖြစ်ပြီးတော့ Q1 မှာ Q ဘောကိုတက်ရောက်တဲ့ force ကို F1 လို့ခေါ်၍ Q2 မှာ Q ဘောသို့တက်ရောက်သော force ကို F2 လို့ခေါ်မှာဖြစ်ပါတယ် Q1 နဲ့ Q နဲ့ကြားထဲမှာရှိတဲ့အကွာအဝေးကိုတော့ R1 လို့သတ်မှတ်ပြီးတော့ Q2 နဲ့ Q နဲ့ကြားထဲမှာရှိတဲ့အကွာအဝေးကိုတော့ R2 လို့သတ်မှတ်ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ resident electric force ကိုရှာတဲ့ပု္ပ္ပာတွေမှာအရင်ဆုံးပထမအဆင့်အနေနဲ့ပေးထားတဲ့၅ခုကိုတွေ့အောင်ရှာပြီးရေးရန်ဖြစ်ပါတယ်ဒီနေရာမှာတချို့ပု္ပ္ပာတွေကပေးထားချက်က၅ခုမရှိပါဘူးအဲ့ဒီပု္ပ္ပာတွေမှာလျှက်စစ် Q စီ Q1 Q2 ရဲ့ကြားတဲ့ mid point အလဲကောင်အမှတ်ဒါရီမို့ halfway တဝက်မှာရှိတယ်လို့ပြောတတ်ပါတယ်အဲ့လိုပြောပြီးတော့အကွာအဝေးကိုပေးမယ်ဆိုရင် R1 R2 ကိုရဖို့အတွက်R1 ညီမြခြင်း R2 ညီမြခြင်းကပေးထားတဲ့ R ကိုနှစ်နဲ့စာရုံပဲဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုရင်သူက mid point သူ remote halfway လို့ပြောထားမှာဖြစ်လို့အတွက်ကြောင့်ပါ။ဒါကအဆင့်1ပါ။အဆင့်1ပြီးရင် step 2အနေနဲ့ဒီပု္ပ္ပာမှာ resultant ကိုရှာဖို့အတွက် better addition လုပ်ဖို့အတွက် direction လိုပါတယ်။ဒါကြောင့် direction သိဖို့အတွက် step 2စီ draw sketch for directions ။ direction များအတွက်ပုံကျန်းလေးတွေရေးဆွဲဖို့လိုပါတယ်။အဲ့တော့ပုံဒီ sketch ပုံကျန် figure ပေါ့သူ့ကိုဘယ်လိုဆွဲမလဲသူ့ကိုဆွဲတာကတော့ပေးထားချက်အတိုင်းပဲဆွဲမှာဖြစ်ပါတယ်ပေးထားချက်မှာအခုပြထားတဲ့အတိုင်းပါပဲကျူသုံးမှုရှိပါတယ်ဘေးတစ်ဖက်တစ်ချက်ကရှိတဲ့လျှက်စစ်များက Q1 Q2 ဖြစ်၍လျှက်စစ်နှစ်ခုကြားထဲမှာရှိတဲ့လျှက်စစ်က Q ဖြစ်ပါလိမ့်မယ် Q1 မှာ Q ထိအကွာဝေးစီ R1 ဖြစ်ပါလိမ့်အဲ့တော့ဒီမှာလျှက်စစ်သုံးမှုရှိပါလိမ့်မယ်သူက Q1 Q2 ရဲ့ကြားတဲ့ကလျက်စစ်က Q ဖြစ်ပါလိမ့်မယ်အဲ့ဒါပြီးအကွာဝေးကနှစ်ခုပါဒီအကွာဝေးနှစ်ခုကတော့ Q1 မှ Q ထိ
Jarega Aquawigo, R1 Lutama Bido, Jutugani, Juti Aquawido, R2 Lutama Mava, T Aquawina Kupongi, Ju1 and Jududu Aquawi, R is equal to R1 plus R2 Surao, Yashilama, Chibare, Akudima, Digarigo Swebi, Betajama, Barnide, Ju1, Jutu, Juru, Lakanam Yago, Boma Tezuyama, Chibare. Dima, Pinanga, Alamu, Tezin Javame, a carry, yes, it's the Muzoma, coupon die, positive charge me, Chikeme Sulim, F1 Sodaga, Juwama, Juwa would say out their foos bar, or Juwandi, Juwo Domala, Swemala, Boma Chiva, a goodima Jiroshi, Juwanga, a pound, Juga, a pound, better Juwandi, Juwo Domalim, so dredge out, Juwan Jump, Chipboard of Foos F1 the To do a good directed towards to do Piara good, the Avalime, Tony Lagome, to do an evil, to one day only the first gallet, to a light charges mode, don't like the job, F to the to one bago, don't it out, to Avalay. Now, the direction are both are the bone and the boat, to Mam Hobau, Pion Lane Valime, and Pion Lane the direction they go, Balusine Angle, so in a cool of bones where be your Beta Jemma Barre, Julia Lecanario. Only Matevame, being light charges rebels and unlight charges attracts to it. Electric forces, Zabawa, nature of electric forces, a zone to be the direction with the Mapiama, Chibare, and now the Muri Majiwaume, now the Mugaro. Yes, it's so Muzalonga, no diva, Dimale, Tony Lagomare, Juwanga, Juwo, Mudulu, Domalime, the John F1, the two was to do a good Yawalime, Tony to where you do a Jugo leve mjodulu domawa, dajak F2 zi, juwama gu, udira gu, tuyama, pshibare. Now that the nyosin raji wa ome, aku dibo ma so yin, juwanga apawma, juduga nukba. Tozo jare ga liyasekaro apawm sibare, eri che ma F1, juwan jang, juwama pshibodo electric force, F1 zi, juwane julo zi, black charges positive ya pshitaru dajak, domare, dajak mulu, F1 is directed towards to do go jam up chibare. Toche mame. To do ma, juvo go pipore. F2 go senza yin leve. To do ga no ba. To ga bauma. Myoma du wahu. And light charges attract. Dajang to do the juvo swevali me. So dajang. Pipola le force F2 the. Towards to do so ra go. To yaba chibare. Now the music na jiba ome. Aku diagaro. Juwanga no. To ga no ba. You do a bomb chicken, Sully. So, the other way, light charges rebel and light charges a treadmill. F1 F2 go, since are a comma, D boma F1 F2 ga, direction, do need a good way of a lime. Now, the good sinna va ome, dagaro, do one a bomb chipido, do do net, you got no chipare, D shame a leve, F1 F2 a same direction, ma, those of you, piala, do do beco, piane, chipare. Ejamulu, who debone go, chide kama, same direction chide, juduba go biare, same direction chide, juwama go biare, noraka, same noraka opposite direction chide, dabime F1 a judu go biabido, F2 ga, juwangu bia. Notukuale opposite, notukua dimajimezo, dule opposite direction mawe, ero. Boza lema, pinna ne, F1 ye, F2 a direction ya, a mu mu, homo, kwebiana nao. Triama Chibale, or Darigo, Maman Ganga, direction the good thibaut, bone swear be up, light charges rebel, and light charges a threat surane. Sinzaraga, a gong Chibale, eh? Rapture lesser in the F1 and F2 a direction go, the mother, both are threats them are through a direction yago, for Bianame, now so since the resident for which Yale Maleve, through a same direction, opposite direction. Darigo, go away without thinking much at the job, a sin nitty, draw sketch for direction, Joara Chibare. Hobby, Ella Bidoshi, you know, Diarigo, Sweda Bido, TBV, so ye, the Bosari Trapodra, a sento, magnitude Trapodra, ba. Direction TB and magnitude Tradekama, though I'm a formula ga. Use Coulomb laws for magnitude, magnitude Trapodra, Coulomb laws, though ma, the Jamulu, Coulomb law formula, yeva. By Coulomb's law, F is equal to K Q1 Q2 by R square. Every shape ma, the electric force go. So, dog, boom, ma, pure, get the F1, F2, Nakutwea, ma, chibare.
ဒီကိုနှစ်ခါခွဲတွေ့ရပါလိမ့်မယ် F1 ဆိုတာက force due to Q1 Q1 ကြောင့်ဖြစ်ပေါ်တဲ့ force ပါဒါကြောင့် F1 ညီများချင်း K Q1 Q by R1 square သူကပုံရဲ့ဘယ်ဘက်ချမ်းမှာ Q1 က Q4 ဖြစ်တာပါ Q1 နဲ့ Q နဲ့ နှစ်ခုကိုစဉ်းစားမှာဖြစ်ပါတယ် ဒါကြောင့်မို့လို့ F1 စီ K Q1 Q by Q1 နဲ့ Q နဲ့ကြားထဲမှာရှိတဲ့အကွာအဝေး R1 square ဖြစ်ပါလိမ့်အဲ့တော့ ဒီမှာရှိတဲ့ Q1 တို့ Q တို့ R1 တို့ကအပေါ်က step 1 မှာပေးထားတဲ့ 5 ခုရေးပါဆိုတဲ့အဆင့်မှာသူတို့အားလုံးရေးပြီးသားဖြစ်နေပါပြီအစားသွင်းပြီးတွက်လို့ရှိရင် F1 ရဲ့တန်ဖိုးကိုရရှိမှာဖြစ်ပါတယ်ရရှိရင် F1 ရဲ့တန်ဖိုးကို unit ညံတက်ပေးပါအဲ့ဒါပြီးရင်နောက်တစ်ခုတွေ့ရမှာက force due to Q2 Q2 ကြောင့်ဖြစ်ပေါ်တဲ့ force ပါဒါကြောင့်သူ့ကို F2 လို့ရေးပါမယ်အဲ့တော့ ဟုတ်ပြီအဲ့ဒါပြီး F1 ရဲ့ direction နဲ့ရေးဖို့လိုပါတယ်အဲ့တော့ direction ရေးတဲ့အချိန်ကြာရင် သူက direction ရေးတဲ့အချိန်မှာသူ့ကို better အနေနဲ့ရေးမှာဖြစ်လို့ better F1 is directed towards လို့ရေးပါပြီးရင်ဘယ်ဘက်ကိုပြတယ်လဲဆိုတာ C fig ကပုံမှာသွားကြည့်ပြီးတော့ပုံမှာပြတဲ့အတိုင်းရေးရုံပါပဲ ထိုနည်း၎င်းမဲ့ force due to Q2 Q2 ကြောင့်ဖြစ်ပေါ်သော force ဘယ်ပုံမှာဖြစ်တာလဲ Q ပုံမှာဖြစ်တာပါ သူ့ကို F2 ညီများချင်း K Q2 Q by R2 square ဒီဟာကိုသုံးတက်ပါမယ် Q2 Q နဲ့ R2 တို့စီပေးထားကြမှာရေးပြီးသားဖြစ်လို့ သူတို့ကိုအစားသွင်းပြီးရှင်းပြီးတဲ့အခါမှာ unit ကိုညူတန်တက်ပြန်ဖြစ်ပါတယ် ပြီးရင်သူ့ရဲ့ direction ကိုလည်းပေါ်ပြမှာဖြစ်ပါတယ် F2 ရဲ့ direction ကဘယ်ဘက်ကိုပြတယ်လဲဆိုတာ ပုံမှာ ကြည့်ရပါတယ် ဒါကြောင့် F2 ရဲ့ direction ကို better F2 is directed towards C figure ပုံကိုသာကြည့်ရပါတော့ ဒါဆိုရင် 3 ဆင့်ပြီးပါပြီ နောက်ဆုံးအဆင့်ကတော့ step 4 ဒီအဆင့် 4 အနေနဲ့တွေ့ရမှာက resident ကိုရှာရန်ဖြစ်ပါတယ် အဲ့တော့ resident ကိုရှာမယ်ဆိုတဲ့အခါမှာ သူတို့ရဲ့ F1 နဲ့ F2 နှစ်ခုရဲ့အကျိုးအပြစ်ကိုပြောတာဖြစ်ပါတယ် F1 နဲ့ F2 က vector တွေဖြစ်ပါတယ် ဒါကြောင့် resident လို့ရေးတာဖြစ်ပါတယ် သူ့ရဲ့ဒါကြောင့်မို့သူ့ရဲ့ resident ကိုရှာတဲ့အခါမှာ သူ့ကို vector equation ပုံစံနဲ့ရေးမှာပါဖြစ်ပါလိမ့်မယ် ဒါကြောင့်မို့လို့ vector f is equal to vector f1 plus vector f2 ကိုရေးပေးဖို့လိုပါတယ် ဒါကိုရေးပြီးရင် သူ့ရဲ့ resident ကိုရှာဖို့အတွက် ဒီ f1 နဲ့ f2 ကဘယ်ဘက်ကိုဦးတည်နေသလဲ same direction တွေလား opposite direction တွေလား ဒါတွေကိုသိဖို့လိုပါတယ် အဲ့ဒါတွေကိုသိဖို့အတွက်ကတော့ step 2 မှာပုံဆွဲခဲ့ပြီးသားဖြစ်နေတဲ့အတွက်ကြောင့် ပုံကိုပြန်ကြည့်ပါ ပုံကိုကြည့်တဲ့အခါမှာအကယ်၍ F1 နဲ့ F2 စီ direction 2 ရဲ့ same direction ဖြစ်ခဲ့လျင် F is equal to F1 plus F2 in bracket here same direction လို့ရေးပေးပါ အဲ့တော့ဒီလိုရေးတဲ့အခါမှာ သူက ပမာဏကိုပေါင်းတာဖြစ်တဲ့အတွက်ကြောင့် သူက အပေါ်မှာ error မပါတော့ပါဘူး သူက better ပုံစံမဟုတ်တော့ပါဘူး အဲ့ဒီအချိန်မှာ F1 နဲ့ F2 ကရှေ့မှာတွက်ပြီးသားတန်ဖိုးညူတန်နဲ့ပြထားတဲ့တန်ဖိုးများရှိပါတယ် အဲ့ဒီတန်ဖိုးများကိုအစားသွင်းပြီးပေါင်းလိုက်တဲ့အခါမှာ resultant ကိုရမှာဖြစ်ပါတယ် အကယ်၍ပုံကိုကြည့်လိုက်တဲ့အခါမှာ သူတို့စီ same direction မဟုတ်ခဲ့ပါနဲ့ opposite direction များဖြစ်ခဲ့လျင်တော့ F1 difference F2 F1 နဲ့ F2 နဲ့ကိုခြားနားပေးရမှာဖြစ်ပါတယ် ဒီနေရာမှာ minus လို့မပြောပါဘူး difference လို့ပြောတာဖြစ်ပါတယ် difference ဆိုတာဘာလို့ဆိုလိုတာလဲများတဲ့ထဲက နဲတာကိုတော့ရမှာပါ အကယ်၍ပုံစံကိုတွက်တဲ့အခါမှာ F1 က F2 ထက်များရင် F1 ထဲက F2 ကိုနှုတ်ရမှာဖြစ်ပြီးတော့ F2 က F1 ထက်များနေခဲ့ရင်တော့ ဒီနေရာမှာ F is equal to F2 minus F1 များတဲ့ထဲက နှုတ်ရမှာဖြစ်ပါတယ် ဒါကြောင့်သူ့ကို difference နဲ့ရေးတာဖြစ်ပါ အဲ့တော့ဒါတွေပြီးပြီလို့ရှိရင် နောက်ဆုံးမှာသူက resultant force ရဲ့ပမာဏ magnitude ကိုရလာမှာဖြစ်ပါတယ် ရပြီးရင်သူ့ရဲ့ direction ကိုရေးဖို့လိုပါတယ် အဲ့ဒီအချိန်မှာ resultant ဖြစ်သွားလို့ better f is directed towards ဘယ်ဘက်ကိုဦးတည်သလဲ ဒါကလည်းပဲပုံမှာကြည့်ရင် မှားမှာမဟုတ်ပါဘူး ဒါကြောင့်မို့လို့ အခု resultant electric force ကိုတွက်တဲ့ပုံစံစီ အရင်ကတွက်ခဲ့တဲ့ပုံစံများရဲ့ နှစ်ဆမကက f ကိုနှစ်ခါတွက်ရမယ် ပြီးလို့ရှိရင် resultant ကိုရှာရမယ် direction တွေကိုသိအောင်လုပ်ရ အဲ့လိုများပြားတဲ့ပုံစံဖြစ်တဲ့အတွက်ကြောင့် အခုဒီမှာပြောတဲ့အတိုင်း အဆင့် 4 နဲ့ခွဲပြီးတဆင့်ချင်းပိုင်အောင်လုပ်သွားမယ်ဆိုရင် အမှားရင်မရှိသလောက်နဲတာကိုတွေးရှိရပါတယ် ဒါကြောင့်အခုဒီလို step 4 ခုခွဲပြီးတော့တွက်စီချင်ပါတယ် အဲ့တော့ဒီလို step 4 ခွဲပြီးတွက်တာကိုသင်ဥစာအုပ်မှာပါတဲ့
ပုစာတွေအားလုံးကိုစတက်ဖွဲ့ပြီးတော့ဒီအတိုင်းပဲပြန်တွက်ပြမှာဖြစ်ပါတယ်။နောက်သင်ဥစ္စာအုပ်မှာဒီရက်စတန့်လက်ထရစ်ဖို့စ်ရှာတဲ့ဟာနဲ့ပတ်သက်ပြီးတော့ပုစာစုစုပေါင်း၃ပုတ်ရှိပါတယ်။အဲ့တော့ဒီ၃ပုတ်ကိုတွေ့ရင်လုံလောက်ပါတယ်။ဘာဖြစ်လို့လဲဆိုရင်မိဘဟောင်းမှာလည်းဟောဒီ၃ပုတ်ကိုပဲကဏ္ဍလေးပြောင်းလိုက်မပြောင်းမဲ့ဒီတိုင်းမေးလိုက်တဲ့ဆက်ကပတ်က
F1 is directed towards Q1 Exact number 7 2 charges of +1 × 10⁻⁴ coulomb and −1 × 10⁻⁴ coulomb are 40 cm apart. Now, yes, in the Kushibare, the Kuga +1 × 10⁻⁴ coulomb are not a quarter, no bar, −1 × 10⁻⁴ coulomb are the yes in the Kuga, laser cm. Being a particle carrying charge of +6 × 10⁻⁵ coulomb is located halfway between them. Now, the ammonia, the ammonia, yes, she carrying a charge. Well, she knows the +6 × 10⁻⁵ coulomb she. Through is located the she. When you are the she, halfway between them. A poor up your head, yes, in the queer. A leg on. If all charges lie in the same straight line, the ghetto DDS is the muzzle of all charges lie in a straight line. So, find the force eddy on charge located halfway between them. A leg on machine, yes, halfway machine, yes, it's a force. Shabalo made up Chibale, or
Dima, you want to tell for Sivale, you do a tell the for Sivale, do ye? I in the queer, resident with Shama, Chiba, Dago, Dajon, Dale, resident for school, Shia Biame, Bonsaran, type eight bones and the machine, Chibale, or deep Bonsago, drop, drag, a yin zone, step one up, Betaje Nagu, Shayame, Jobale, or step one up, Betaje Nagu, Shiabame, the Gelumia. To a halfway to midway to Bame, so ye are one are to go beat her at Argo, thinness are be the Shaya Medule, Lanuma, Jovidava, who did the Mori with Gia Amba. A yen though, the Majime, so ye, yes, in the Kuga, but Tamal, yes, it, Juama. The job Juan is equal to plus one into 10^4 minus 4 Kulong Yibame. Not the Kuga, do the al, yes, it, Digonga. Jare machine gong moving and pay machine gong to do a judulu yivame through the aguawe 40 centimeter shiva. Aris aguawe 40 centimeter jare a leg on mama, she did the assay. Jare got the assay to the two, judulu yima pibare, the young two is equal to plus 5 into 10^ minus 5 kulama. Being two aguawe argo beat up pibare, arga 40 centimeter wa, centimeter go unit. Jamame, the Jamulu, R equal to 40 centimeter is equal to 40 into 10^ minus 2 meter. Oh, the only R one are do Yavo, dread to a leg on machine in the jump. Therefore, R one equal to R two equal to R divided by 2, that is equal to laser go in the side. Nessay Yavare, the jump is equal to 20 into 10^ minus 2 meter. Yava, and also Kudima. Two one ye, two ye, two don't yavavi. R one are do the yavavi. The young Suzuwa, Nagu, Yadore, the young. Patama a sin. Beta ye, Nagu chai, the sin, yavavi. Being step two, Balo Jamle, step two ga. Chema, Yoga Vidava, step two ga. Draw sketch for direction. Direction, yathi, and dread. Onyans, where it's sema. Who? Onyans, where I'm at. That's it, don't wish you are me. The yasset don't book, the bon yama, chibare. Juanga bauma, juduga noba, juga bompsiba. The lacanari go, pretajama, she did. Lacanama, chibio, manganza tezema, pibale. Lacanama tezwe be F1, F2 shabu, since abame. Pay check go, domale, sweet. The F1, F2 diga, electric force diva. The young F1, F2 diga, direction go, shara, come on, nature of electric force to think at it. Like charges rebel. And like charges attract. Mio duyen, do ma le me. Mio mo duyen, sway wa le. Di che gu do ma. Ero bo ma ji yin, ju wan jiang, ju ma chete force, F1 go se la ba. Ju wan e ju a, bong ne di pi ba le, mio du ba le, do ma le. Da jang bo ma, beta F1 a, bebe gu piya lo se, don kan ya lo, ju du be gu piya ma pi ba le. Nao de ka, ju du a ne, ju ma chete force, F2 go le ji ba. Ju du a no ba, ju a bong ma, mio mo du ba wu. The jam will do the jule with two beckles, sway you map to the jam. Better if two are there, two do beckle, piano that will be a valley man. Who? The bone will swell at their karma. Drag you a man. F1 and F2, Nakuza Lonya, direction, bebeckle, piano that's rather the valley. Do this rather niavi chibare, and as Lucian ye. A signature draw sketch for direction, direction, three, bones for ye and say, be a direction, along the yard. အဲ့ဒါဆိုအဆင့်၃ကိုသွားပါမယ်အဆင့်၃ကပမာဏကိုတွက်ဖို့အတွက်ကူလောင်လောစ်ကိုသုံးတာပါ step 3 use coulomb laws for magnitude magnitude တည်ရန်အတွက်ကူလောင်လောကိုသုံးပါလို့ပြောခဲ့ပါတယ်ဒါကြောင့်မလို့အခုဒီမှာကူလောင်လောကိုချရေးပါမယ် by coulomb's law f is equal to k q1 q2 by r square ပါအဲ့တော့ဒီ formula ကိုသုံးပြီးတော့တွက်ရမယ် force ကနှစ်ခုဖြစ်နေပါတယ်ပုံမှန်ကြည့်ပါဒါကြောင့်မလို့ for force due to Q1, F1 is equal to K Q1 Q by R1 square. Chibale, Q1 tambo, beta jama shibare, Q tambo, beta jama shibare, R1 tambo, beta jama shibare, K tambo, the bosama, jaganego, the zone de ya, popia taji, machizo jump, San jagane, you saw you, K go 9 into 10^1, 9 at the mame, Q1 to do southern mame, R1 southern mame. The Gulu Alum Zazen be their karma. Two Shin Lai Lushin, F1 Pamana Pitte, 1.35 into
10 to the power 3 newton ဆိုတဲ့ F1 ရဲ့ magnitude ပမာဏကိုရပါလိမ့်မယ်ပမာဏကိုရပြီးရင်ဒီ F1 ရဲ့ direction ကိုရေးဖော်ပြရန်လိုပါတယ် F1 ရဲ့ direction ကိုဖော်ပြမှာဖြစ်တဲ့အတွက်ကြောင့် better F1 is directed towards လို့ရေးပါပြီးရင်ပုံကိုကြည့်ပါ see figure ပုံမှာသွားကြည့်ရင်အခုမြင်ရတဲ့အတိုင်းပါပဲ F1 လေးသည်ကျူတူးဘက်ကိုပြနေတာကိုမြင်ရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ better F1 is directed towards Q2 လို့ဖြေဆိုပေးရမှာဖြစ်ပါတယ်။အဲ့တော့ဒါပြီးရင်တော့နောက်တစ်ခုက F2 ကိုရှာရမှာဖြစ်ပါတယ်။ F2 ကကျူတူးကြောင့်ဖြစ်ပေါ်သော force ဖြစ်နေပါတယ်။ဒါကြောင့် force due to Q2 F2 is equal to K Q2 Q by R2 square ဖြစ်ပါတယ်။အဲ့ဒီနေရာမှာ K တန်ဖို့ပြီးရင်Q2 Q တန်ဖို့ R2 တန်ဖို့ပြထားခြင်းမှာရှိသောတန်ဖို့များကိုအစားအသွင်းမှာဒီညမှာလည်းနောက်တစ်ခေါက်ထပ်ပြောပါဦးမယ် Q တန်ဖို့တွေကိုအစားအသွင်းတဲ့အခါမှာအပေါင်းတို့လက္ခဏာများမထည့်ပါနဲ့ဒီတိုင်းပြောရမှာဖြစ်ပါဒီလိုအစားအသွင်းပြီးရင်ဒီတန်ဖို့များကိုရှင်းပါရှင်းလိုက်လို့ရှိရင်ရရှိလာမယ့်တန်ဖို့သည် 1.35 into 10 to the power 3 newton ဆိုတဲ့တန်ဖို့ကိုရပါမယ်ဒီတန်ဖို့သည် F2 ရဲ့ပမာဏဖြစ်ပါတယ်အဲ့ F2 ရဲ့ direction ကိုဆက်လက်ဖော်ပြမှာဖြစ်ပါတယ် F2 ရဲ့ direction ကိုဖော်ပြမှာဖြစ်တဲ့အတွက်ကြောင့် better F2 is directed towards ပုံကိုကြည့်ရမှာဖြစ်ပါတယ်ပုံကစောစောကပုံအခုဒီပုံဖြစ်ပါတယ်အခုပုံမှာကြည့်ရင် F2 ကလေပဲ Q2 ဘက်ကိုပြနေတာကိုမြင်ရမှာဖြစ်ပါတယ်ဒါကြောင့် better F2 is directed towards Q2 လို့ဖြေဆိုရန်ဖြစ်ပါတယ်ဒါဆိုရင်30ပြီးသွားပါပြီအဲ့ဒါပြီးလို့ရှိရင်နောက်ဆုံးအဆင့် step 4ကတော့ magnitude sorry resultant ကိုရှာရန်ဖြစ်ပါတယ်ဒါကြောင့် step 4 find the resultant resultant ကိုရှာပါမယ် resultant ကိုရှာမှာဖြစ်တဲ့အတွက်ကြောင့်သူက resultant force on charge 2 better ပုံစံရေးပါ better F is equal to better F1 plus better F2 ဒါကိုရေးပြီးရင်ဒီကနေ resultant ရှာမယ်ဆိုတော့ဘက်တာရီရဲ့ resultant ဒီ same direction ဆိုပေါင်းတာပါ opposite ဆိုများတဲ့ထဲကနဲတာကိုနှုတ်ออกมาဖြစ်ပါတယ်အဲ့တော့ direction သိဖို့လိုပါတယ် direction သိဖို့အတွက် see figure ပုံကိုကြည့်ပါပုံကိုကြည့်လိုက်လို့ရှိရင်အခုပုံမှာအလုံးမြင်ရတဲ့အတိုင်းပါပဲ F1 နဲ့ F2 က same direction Q2 ဘက်ကိုပြနေတာတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့သူကပေါင်းออกมาဖြစ်ပါတယ်သို့အတွက်ကြောင့် F is equal toF1 plus F2 bracket here same direction လို့ရေးပေးပါပြီးရင်တွက်ယူရရှိထားတဲ့ F1 F2 တန်ဖိုးများကိုအစားသွင်းပြီးတော့တွက်ရန်ဖြစ်ပါတယ်အဲ့လိုတွက်တဲ့အခါမှာ F ရဲ့ပမာဏသည် 2.7 into 10 to the power 3 newton ဆိုတဲ့အဖြေကိုရရှိမှာဖြစ်ပါတယ်ရပြီဆိုရင်နောက်ဆုံးရရှိလာတဲ့ resultant ရဲ့ direction ကိုဖော်ပြရန်အတွက် better F is directed towards ပုံကိုကြည့်ပါပုံမှာသွားကြည့်ရင်မမားပါဘူးဘယ်ဘက်ကိုပြပါသလဲဒီပုံမှာကျူတူးဘက်ကိုပြနေတာကိုတွေ့မြင်ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ better F is directed towards Q2 လို့ဖြေဆိုရမယ်ဖြစ်ပါတယ်ဒါဆိုလို့ရှိရင် resultant electric force ကိုတွက်တဲ့ဒုတိယမြောက်ပုံစံပြီးပါပြီနောက်ဆုံးပုံစံတစ်ပုတ်ပဲရှိပါတော့အနောက်ဆုံးပုံစံလေးကတော့ exercise number 10ပဲဖြစ်ပါတယ်ဒီ exercise number 10မှာA discharge of minus 5 into 10 power minus 5 coulomb is placed between two other charges. စမ်းသပ်လျက်စက်ကလေးတစ်ခုရှိသူ့ရဲ့လျက်စက်တန်ဖိုးက minus 5 into 10 to the power minus 5 coulomb ရှိသူ့ကို is placed ထားလိုက်တာ between two other charges. တခြားလျက်စက်နှစ်ခုရဲ့ကြားထဲမှာထားအဲ့တော့အဲ့ဒါဆိုလို့ရှိရင်အခု discharge ရေးသည်သူစီဂျူဖြစ်ပါလေသူဟာကြားထဲမှာရှိတဲ့လျက်စက်ဖြစ်ပါလိမ့်မယ်အဲ့လိုထားတဲ့အခါမှာ so that it is ဒီလျက်စက်ကလေးက 5 cm from a charge of plus 3 into 10 power minus 5 coulomb minus 3 into 10 power minus 5 coulomb ဆိုတဲ့လျက်စက်ကနေပြီးတော့ 5 cm ကွာမှာရှိမယ် and 10 cm from a charge of minus 6 into 10 power minus 6 coulomb နောက်ထပ်လျက်စက်တစ်ခုဖြစ်တဲ့ minus 6 into 10 power minus 5 coulomb ကနေတော့သူကအကွာဝေး6 cm မှာရှိပါလိမ့်မယ် if the three charges lie on the straight line တကယ်လို့ဒီလျက်စက်သုံးခုစလုံးဟာမြင်းမြောင်တစ်ခုတည်းပေါ်မှာရှိမယ်ဆိုရင် find the magnitude and the direction of the force on the charge ဘယ် charge ပေါ်မှာရှိတာကိုမေးတာလဲဆို test charge
electric force ပမာဏနဲ့ထားရရှင်ကိုရှားမှာဖြစ်ပါတယ်အဲ့တော့ဒီပု္ပ္ပာမှာပေးထားချက်များကိုအရင်ကြည့်ပါမယ်အဲ့တော့ဒီမှာအရင်ဆုံးပေးတဲ့လျှက်စစ်အဲ့တော့ဒီ step 1အနေနဲ့ကလျှက်စစ် 9 ကျူလို့ရေးမှာဖြစ်ပါတယ်ကျူ is equal to -5 into 10 power -5 ကူလောက်မှာအဲ့ဒါပြီးရင်နောက်တစ်ခုကဒါဘေးအစွန်းမှာရှိနေတဲ့လျှက်စစ်ထက်ကပထမလျှက်စစ်ဖြစ်လို့သူ့ကို q1 q1 is equal to -3 into 10 to the power -5 ကူလောက်မှာနောက်တစ်ခုကကျူ2ဖြစ်ပါလိမ့်မယ်ဒါကြောင့် q2 is equal to -5 into 10 to the power -5 ကူလောက်ဖြစ်ပါလိမ့်အဲ့ဒါဆိုရင်ဒီကျူလေးเนี่ยပထမလျှက်စစ်ကြားထဲမှာရှိတဲ့ကောင်က 5 cm လို့ပုံစံမှာပေးပါတယ်ဒါကြောင့်ဒါကr1 ဖြစ်ပါလိမ့်r1 equal to 5 cm ဒါဒါကျူနစ်တစ်ခါတည်းပြောင်းမှာဒါကြောင့်မလို့ equal to 5 into 10 to the power -3 meter ဖြစ်ပါလိမ့်နောက်ပေးတာဒီဒုတိယလျှက်စစ်နဲ့ test charge ကြားထဲက အကွာအဝေး ဖြစ်လို့ r2 ပါဒါကြောင့် r2 is equal to 10 cm is equal to 10 into 10 to the power minus 2 meter ဒါဆိုရင်ပထမအဆင့် step 1 ပေးထားချက် 5 ခု q1 q2 q နဲ့ r1 r2 ရေးတဲ့အဆင့်ပြီးသွားပါပြီဒီအဆင့်ကိုပြီးရင် step 2 ကအဆင့်နှစ်ကဘာလုပ်ရမှာလဲဆိုရင် direction သိရင်ပုံကျန်းဆွဲခြင်းမှာ step 2 draw sketch for direction ဒါကြောင့်ပုံကျန်းဆွဲပါမယ် အဲ့တော့ပုံကျန်းဆွဲရင် ဒီမှာရှိတဲ့လျှက်စစ် 3 ခု ဘေးမှာရှိတာက q1 နဲ့ q2 ကြားထဲမှာရှိတာက q ဆွဲလိုက်ပါပြီ ပြီးရင်သူတို့လက္ခဏာတွေထည့်ပါ အားလုံးကအနှုတ်တွေကြည့်ပါ အဲ့တော့လက္ခဏာထည့်ပြီးရင် f1 နဲ့ f2 ရဲ့ direction ကိုစဉ်းစားပါ အဲ့တော့လက္ခဏာထည့်ပြီးရင် q1 မှာ q ဘော်ကို သက်ရောက်တဲ့ f1 ကိုကြည့်ပါ စဉ်းစားပါမယ် q1 နဲ့ q စီ light charges ပါ ဒါကြောင့် q1 စီ q ကိုတွန်းပါလိမ့်မယ် ဒါကြောင့် f1 စီ အတွန်းခံရတဲ့အတွက်ကြောင့် q2 ဘက်ကိုပြတာတွေးရပါလိမ့်မယ် q2 က q ဘော်ကို သက်ရောက်တဲ့ force ကိုစဉ်းစားပါမယ် ဒီမှာလဲ q2 နဲ့ q ကအနှုတ်တွေကြည့်ပဲ light charges rebel တွန်းပါလိမ့်မယ် q2 စီ q ကိုတွန်းပါလိမ့် ဒါကြောင့် q စီ ဘယ်ဘက်ကိုရွေ့မလဲဆို q1 ဘက်ကိုရွေ့ပါလိမ့်မယ် ဒါကြောင့် q2 မှာဖြစ်ပေါ်သော force f2 စီ q2 ဘက်ကိုပြတာတွေ့ရပါလိမ့်မယ် ဒါကြောင့်ဒီပုံလေးဆွဲပြီးတဲ့အခါမှာ f1 က q1 ဘက်ကိုဥတီပြီးတော့ sorry f1 က q2 ဘက်ကိုဥတီတာကိုတွေ့ရမယ် f2 က q1 ဘက်ကိုဥတီတာကိုတွေ့ရမယ်သူတို့နှစ်ခုစီ opposite ဖြစ်နေတာကိုတွေ့ရပါလိမ့်မယ် direction များအားလုံးသိရင် step 2 ပြီးပါ step 3 step 3 ကပမာဏကိုတွက်ဖို့အတွက် use coulomb laws for magnitude coulomb law ကိုသုံးပါလို့ပြောတာဖြစ်ပါတယ် ဒါကြောင့် step 3 အနေနဲ့ coulomb law ကိုရေးရမှာဖြစ်ပါတယ် by coulomb's law f is equal to k q1 q2 by r square coulomb law formula ကိုရေးပြီးရင် ကိုတွေ့ရမှာက f1 နဲ့ f2 နှစ်ခုပါ f1 ဆိုတာက q2 ကြောင့်ဖြစ်ပေါ်သော force ဖြစ်ပါ sorry f1 ဆိုတာက q1 ကြောင့်ဖြစ်ပေါ်သော force ဖြစ်ပါတယ် ဒါကြောင့် force q2 q1 f1 is equal to k q1 q by r1 square အဲ့တော့ဒီနေရာမှာ k နဲ့ပတ်သက်လို့ပုံစံကဘာမှဂျာဂန်နဲ့ပတ်သက်လို့မပြောပါဘူး သူကို 9 into 10 to the power 9 သုံးပါမယ် q1 ပေးထားတဲ့တန်မှု 5 into 10 power minus 5 သုံးပါမယ် လက္ခဏာထည့်ရမလို့ပါ q2 ကတော့ q1 က 3 into 10 power 5 ပါ q ကတော့ 5 into 10 power 5 r1 ဒီ ခြေမှာ ပေးထားချက်မှာ ပေါ်ပြထားတဲ့ 5 into 10 power minus 2 ဒါတွေကိုအစားသွင်းပါ အစားသွင်းပြီးသူတို့ကိုရှင်းပါ ရရှိလာမယ့်တန်ဖိုးစီ 5400 newton ဆိုတာရလာမှာဖြစ်ပါတယ် ဒါသည်လျှက်စစ် q1 က q ဘော်မှာ သက်ရောက်နေတဲ့ force f1 ရဲ့ပမာဏများတာဖြစ်ပါတယ် direction ကိုသိဖို့အတွက်ပုံကြည့်ရမှာဖြစ်ပါတယ် better f1 is directed towards ပုံကိုကြည့်ပါ ပုံကိုကြည့်ရင် f1 ပုံမှာကြည့်ရင်အခု မြင်ရတဲ့ကောင်လေးပါ ဘယ်ဘက်ကိုပြပါသလဲ q2 ဘက်ကိုပြနေပါတယ် ဒါကြောင့်မလို့ better f1 is directed towards q2 လို့ဖြေဆိုရမှာဖြစ်ပါတယ် အဲ့တော့ဒါဟာဒီမှာပါတဲ့ q1 ကြောင့်ဖြစ်ပေါ်တဲ့ force f1 ပဲသိသေးတာဖြစ်ပါတယ် resultant ကိုရှာဖို့အတွက် ဒုတိယ force f2 ကိုရှာရမှာပါ f2 က q2 ကြောင့်ဖြစ်တဲ့ force ဖြစ်ပါတယ် ဒါကြောင့် force q2 q2 f2 is equal to k
ဒီသုံးမှုတွေ့ထားရင်အားလုံးအတွက်လုံလောက်ပါတယ်ဒီသုံးမှုကိုတွေ့တဲ့အခါမှာပု္ပ္ပစာသမားကြီးရှေးလျားပါတယ်ဒါရရှင်များမာယွင်းစွာမှာစိုးရပါတယ်အခုဖော်ပြထားတဲ့စက်လေးခုအတိုင်းပုံဆွဲပြီးမှဒါရရှင်ကြည့်တွေ့မယ်ဆိုရင်တော့အမာယွင်းအလွန်နဲတာကိုတွေ့ရှိရပါမယ်ကင်းကနမ်းများအပေါင်းတို့မြောက်စားမာယွင်းကလွယ်လို့ကျန်တဲ့ဟာမမမဟုတ်ပါဘူးဒါကြောင့်မလို့ဒီတိုင်းတွေ့ကြပါလို့မာကျင်ပါ